လူတွေမမြင်တဲ့နေရာမှာမင်းစူးစမ်းနေတာကိုမင်းကိုယ်တိုင်သိနေတာပဲအဲ့ဒီအရာကမင်းအတွက်လုံလောက်ပါတယ်တခါတလေလူတွေကရလက်ကိုပဲကြည်တတ်ကြတယ်မင်းရဲ့မအိပ်နိုင်ခဲ့တဲ့ညတွေမပြောပြဖြစ်တဲ့ပင်ပန်းမှုတွေကိုသူတို့မမြင်ကြဘူးလေဒါပေမဲ့မင်းသိပါရဲ့နော်မင်းဘလောက်စူးစမ်းခဲ့လဲဆိုတာအဲ့ဒီအတွက်မင်းကိုယ်တိုင်ကမင်းအတွက်အကောင်းဆုံးသက်သေပါပဲချီကျူးတန်နေမရှိလဲကောင်းတယ်ဆိုတဲ့စကားမျိုးမကြားရလဲပဲမင်းရဲ့ကြိုးစားမှုတွေကပျောက်ကွယ်မသွားပါဘူးအဲ့ဒီကြိုးစားမှုတွေဟာတနေ့မှာမင်းဘဝကိုထောက်ပံ့ပေးမဲ့အမြင့်တွေဖြစ်နေပါလိမ့်မယ်အမြင့်ဆိုတာကလည်းအတန်ထွက်နေတာမျိုးမဟုတ်ပါဘူးမြင်လဲမမြင်နိုင်ပါဘူးဒါပေမဲ့အပင်ကိုမလဲသွားအောင်တော့အမြဲကင်ထားပေးနေပါတယ်မင်းရဲ့စူးစမ်းမှုတွေကလည်းအဲ့ဒီလိုပါပဲတနေ့မှာအချိန်တစ်ခုရောက်လာတဲ့အခါမှာအတန်မထွက်ပဲအလင်းရောင်လိုမျိုးဖြည်းဖြည်းချင်းပေါ်လာပါလိမ့်မယ်လူတွေကမင်းသိတ်ကံကောင်းတာပဲလို့ပြောနိုင်ပါတယ်ဒါပေမဲ့အဲ့ဒီကံကောင်းမှုရဲ့နောက်ွယ်မှာမင်းရဲ့မမြင်ရတဲ့အားထုတ်မှုတွေရှိနေတယ်ဆိုတာမင်းကိုယ်တိုင်သိနေဖို့တော့လိုအပ်ပါတယ်ဒီနေ့မင်းကမရက်ဖဲနဲ့ဆက်သွားနေတာမပြေးနိုင်ရင်တော့မှလုံးဝရက်မသွားပဲရှေ့ကိုဆက်လက်ပြီးတော့ရွေ့နေပါတယ်အဲ့ဒီအရာကမင်းကိုအယမ်းကြီးခိုင်မာစေပါတယ်မင်းကမတောက်ပလာသေးဘူးဆိုရင်တော့မင်းကမတော်သေးဘူးဆိုရင်တော့မင်းစူးစမ်းနေတုံးဆိုရင်မင်းကမရှုံးသေးပါဘူးဒီအတန်ကိုနားထောင်နေတဲ့မင်းအတွက်ဒီနေ့တော့ကိုတိတ်တိတ်ကလေးချီးကျူးလိုက်ပါနော်ငါမရက်ဘူးငါစူးစမ်းနေတုံးပါဆိုတဲ့အသည့်လေးနဲ့တင်မင်းအတွက်လုံလောက်နေပါပြီဒီနေ့အတွက်မင်းလုံလောက်ပါတယ်